Alors, the bureau, Chanda show, through Yedare, literature review Ponganga. You could deep on the netwame, who twin yare, you slide for my 3 year time to it. Hobno, or you to show Chanda Yidaraga, literature review Yidare Kaba, you Pramauzo, Saisia, no, Saisia Sao, you publication, the Kunit Towide, Bonitai. Couldn't the great Sadia Piru, Sinadem, Po Pia Bioma, Ogani Bioma, Sali Yira, no? You 2 years, this Isiaga, Desire, join a tap yoga bare, Panya Suyo, 2 years, strength, no, Adaje, Piru, Piru, Dura di join Yidage bare, hello, the Vile of Pima, Saisiaga, di Joyari Uro, Mayege Babu. သူရဲ့အားနဲ့ချက်ပေါ့နော်သူမလုပ်ခဲ့တဲ့အကြောင်းအရာတွေကိုသူကတင်ပြတယ်ရေးသားတယ်အဲ့ဒါပြီးတော့မှနောက်ဆုံးဒီလိုstrength weakness နောက်ဆုံး fulfillment of gap အဲ့တော့ဒီလိုဒါဒီလိုပဲသုံးရတာပေါ့နော်အဲ့တော့ CSI ဒီ size ဆရာကဒီအကြောင်းအရာတွေကိုရေးသားခဲ့တယ်ဒီအကြောင်းအရာတွေမရေးသားခဲ့ဘူးအဲ့လိုပြီးတော့မှနောက်ဆုံး conclusion အနေနဲ့ပေါ့နော်ဏီကုန်းအနေနဲ့ကိုယ့်ရဲ့ဟိုဟာအနေနဲ့ပေါ့နော်ဏီကုန်းအနေနဲ့ကောက်ချက်အနေနဲ့ဒါကြောင့်ဒီစာအုပ်မှာဒီသူရည်တနာမှာဒါတွေကိုငါကဖြည့်ဆည်းပေးပါမယ်ဒီလိုဟာကွက်တွေလိဟာမှုတွေကိုဖြည့်ဆည်းပေးပါမယ်ဆိုပြီးတော့သူကအဲ့ဒီပုံစံနဲ့တင်ပြတာဟုတ်ပြီနော်ဒီလိုရေးသားတဲ့နေရာမှာလည်းပဲသူကစလုံးကြီးက200နေပြီးတော့300အထိရှိတတ်တယ်တချို့ကတော့ဒီလို400နေ900အထိရှိတတ်တယ်ဟုတ်ပြီနော်အဲ့ဒီပုံစံလေးတိုင်းဒီ format တိုင်းသွားတာဒီလိုတချို့ចောင်းသားတွေကအထူးသဖြင့်ဒီလိုလည်းဟိုပါပေါ့နော်ပထမဦးဆုံးဟိုနှစ်ဒီမှာဆိုရင်ဒီ literature review ရေးတဲ့အခါမှာဒီပုံစံနဲ့ပဲဒီလိုသွားခဲ့တယ် proposal ရေးသားတဲ့နေရာမှာလည်းပဲဒီပုံစံအတိုင်းသွားခဲ့တယ်အဲ့တော့ဒီလိုဒီပုံစံအတိုင်းသွားတာကဟိုဒုတိယနောက်သွားတဲ့ literature review ပုံစံနဲ့တော့ကွာတယ်အဲ့တော့ဒီပုံစံနဲ့လည်းလက်ခံတယ်ဟိုဒီကလည်းအဆင်ပြေတယ်ဆိုတော့ဒီပုံစံနဲ့လည်းဦးဇင်းတို့ supervisor လက်ခံတယ်ဆိုရင်ရေးလိုက်ဒါလည်းဒီလိုမှားတယ်လို့ပြောလို့မရဘူးအဲ့တော့ဒီပုံစံတိုင်းရေးတာကဒီလို annotative bibliography ရေးသားတဲ့ပုံစံနဲ့ပုံစံနဲ့ပဲပြီးတော့ဒါလေးနဲ့ပြီးတော့ခုနကဟို literature review ရေးသားတဲ့နေရာမှာပထမပုံစံကဒီလိုပုံစံဒီပုံစံလေးနဲ့ပြီးတော့ရှင်းပြပါဗျာစောစောပြောခဲ့တာက literature review ကျောင်းသားစုရေးသားတဲ့ literature review ဒီstrength ရှိမယ် weakness ရှိမယ်ပြီးတော့ gap ရှိမယ်ပေါ့နော် fulfillment of gap အဲ့ပုံစံနဲ့3မျိုးနဲ့သွားတယ်လို့ပြောခဲ့တယ်အဲ့တော့ဒီဒါကိုပြီးတော့သူ့ရဲ့ဥပမာဟိုဒီစာလေးနဲ့ပြီးတော့ရှင်းပြပါမယ်ဗျာနော်အဲ့တော့ဒီခုမြင်နေရတဲ့ slide လေးမှာရှိတဲ့စာအုပ်ကရမော်ဒီဆရာတော်ဒေါက်တာဝိတာရတရဲ့ကျမ်းလေးကပြီးတော့ယူရတာဖြစ်ပါတယ်ဗျာဆရာတော်ရဲ့ပေးဒီတိစစ်ကျမ်းလေးကသူ့ရဲ့ literature review ပေါ့နော်အဲ့တော့သူ့ရဲ့ literature review မှာသူ3-4အုပ်လောက်ပြီးတော့ literature review လုပ်ထားတယ်အဲ့တော့ဒီပုံစံလေးနဲ့ပေါ့နော်ပထမပုံစံလေးနဲ့ရေးထားတယ်အဲ့တော့ဒီမဲ့ဆိုရင်သူပထမဆုံးပေးတာကအပေါ်မှာတွေ့တယ်အပေါ်မှာတွေ့တဲ့အနီလေးနဲ့တွေ့တာကဒီလို size ဆရာရဲ့ဟိုပါနော်သူ့ရဲ့ information တွေဒီမဲ့ကန်ဒီဆရာတော်ယောဂီပါရကူနောက်ရန်ကုန်ဦးစလာဝတီ publication 1963အဲ့တော့ဒါတော့ဒီပြီးတော့ဟိုသူ့ရဲ့ဟိုပါပေါ့နော် author ရဲ့ detail ပေါ့နော် detail ကိုပေးလိုက်တယ်ပြီးတော့ဟို literature review ရေးသားတဲ့နေရာမှာလည်းပဲဒီပုံစံလေးသွားတာပေါ့နော်ပထမပုံစံကပထမဆုံး information ပေးမယ်ပြီးလို့ရှိရင်ဒီလို discussion သွားမယ်အဲ့တော့ဒီစာအုပ်နဲ့ပတ်သက်ပြီးတော့သူတို့တင်ပြတော့မယ်ဘာတွေရေးမလဲဒါဆိုရင်ဒီလို2လောက်အချိန်လဲရသေးတယ်ဆိုတော့ဒီလို2လောက်ဖတ်ကြည့်ပါမယ်ဗျာနော်ပြီးတော့ဖတ်ပြီးတော့ဒီပြီးတော့ဟောပြမယ်အဲ့တော့ဒီမဲ့ဆိုရင် this is one of the most remarkable books written in Myanmar about nimitta jhana and vipassana process ဒီစာအုပ်က one of the most remarkable books ကောင်းမွန်တဲ့စာအုပ်တွေကတအုပ်ဖြစ်တယ် written in Myanmar မြန်မာဘာသာနဲ့ရေးသားထားတဲ့စာအုပ်တွေထဲမှာအကောင်းမွန်ဆုံးစာအုပ်တွေကတအုပ်ဖြစ်တယ် about nimitta jhana and vipassana process နိမိတ်တို့ဇာနာတို့ဝိပဿနာတို့နိစ္စတွေနဲ့ပတ်သက်ပြီးတော့မှမြန်မာဘာသာနဲ့ရေးသားထားတဲ့စာအုပ်တွေထဲကအကောင်းဆုံးစာအုပ်တွေကတအုပ်ဖြစ်တယ်အဲ့တော့ဒီလိုမိတ်ဆက်ပေးဖို့လိုတာကဆရာတော်ကသူ့ရဲ့ပေးဒီကျမ်းကပြီးတော့နိမိတ်နဲ့ပတ်သက်ပြီးတော့ပေါ့နော်နိမိတ်တွေနဲ့ပတ်သက်ပြီးတော့ဟိုတရားထိုင်တဲ့အခါမှာနိမိတ်တွေပေါ့နော်ဥက္ကနိမိတ်စသည်အဖြစ်ပေါ့နော်အဲ့ဒီနိမိတ်တွေနဲ့ပတ်သက်ပြီးတော့မှသူကမြန်မာ tradition တိုင်းပေါ့နော်မြန်မာဒလိထုံးနှံမှာလက်ခံထားတဲ့တိုင်းအဲ့ဒါနဲ့ပတ်သက်ပြီးတော့ဒီလိုသူကျမ်းစာရေးတာပေါ့နော်ဟုတ်ပြီအဲ့တော့ဒီစာအုပ်ကတော့ဟိုနိမိတ်တို့ဇန်တို့ဝိပဿနာတို့
လုပ်ငန်းစဉ်နဲ့ပတ်သက်ပြီးတော့မှမြန်မာဘာသာနဲ့ရေးသားထားတဲ့စာအုပ်တွေကကောင်းတဲ့ဖြစ်တယ် according to the biography of author printed in this book ဒီစာအုပ်မှာ printed ဖော်ပြထားတဲ့ထုတ်ဝေထားတဲ့ bibliography of author စာရေးဆရာရဲ့အထုပ်ပတ္တိအလိုရာ it is known သိရတယ် that the methods of samatha and vipassana meditation system အဲ့တော့သမထနဲ့ဝိပဿနာထိုင်ပုံထိုင်နည်းနည်းစနစ်တွေက instructed ဒီကိုဖော်ပြထားတယ် in this book ဒီစာအုပ်မှာဖော်ပြထားတယ်ဆိုတော့ it is known သိရတယ် oh sorry in this book ဒီစာအုပ်မှာ instructed ဖော်ပြထားသောသမထနဲ့ဝိပဿနာကမ္မဋ္ဌာန်းနည်းစနစ်တွေကို are exposed ဖော်ပြထားပါတယ် by a Tibetan monk တိဘက်တန်ယဟန်ကနေပြီးတော့မှဟုတ်ပြီနော်ဖော်ပြထားတယ်ဆိုတာကို it is known သိရတယ်တိဘက်တန်မန်က Venerable Chilatesa Thero လို့ခေါ်တဲ့တိဘက်တန်ယဟန်ကနေပြီးတော့မှဖော်ပြထားတယ်ဆိုတာကိုသိရတယ်အဲ့တော့အဲ့ဒီဆရာတော်က who came to Myanmar from Sri Lanka ကနေမြန်မာပြည်လာတဲ့တိဘက်တန်ယဟန်တစ်ပါးနေပြီးတော့မှဒီသမထဝိပဿနာကမ္မဋ္ဌာန်းနည်းစနစ်နဲ့ပတ်သက်ပြီးတော့မှဒီစာအုပ်ထဲမှာဖော်ပြထားတယ်ဆိုတာကိုသိရတယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုဆက်သွားရပါမယ်ဗျာ it is said that Venerable Chilatesa Thero learned this samatha and vipassana meditation system under Venerable Sri Lanka monks who lived in Sedala mountain of Sri Lanka အဲ့တော့ဒီမဲ့ it is said ပြောကြတယ်the Venerable Chilatesa Thero တိလတိတ်သမထေက learn this samatha and vipassana meditation system ဒီသမထဝိပဿနာကမ္မဋ္ဌာန်းနည်းစနစ်တွေကိုလေ့လာတယ်လို့ပြောတယ်ဘယ်သူထမ်းနေပြီလဲဆိုတော့ under Venerable Sri Lanka monks သီလင်္ကာယဟန်တွေရဲ့လက်အောက်မှာသမထဝိပဿနာကမ္မဋ္ဌာန်းနည်းစနစ်တွေကိုလေ့လာသင်ကြားရတယ်လို့ပြောတယ်ဟုတ်ပြီနော်ယဟန်တွေကဘယ်လိုလဲဆိုတော့ who lived in Sedala mountain of Sri Lanka သီလင်္ကာမှာရှိတယ်စေတလတောင်မှာနေထိုင်သတင်းသုံးသွားတဲ့သီလင်္ကာယဟန်တွေရဲ့လက်အောက်မှာလေ့လာသွားတယ်လို့သိရတယ်ဖော်ပြတယ် now in this book ဒီစာအုပ်ထဲမှာ the starting developing and controlling system or nimitta အဲ့တော့နိမိတ်နဲ့ပတ်သက်ပြီးတော့နိမိတ်ကိုဘယ်လိုထိန်းချုပ်ရမလဲဖွံ့ဖြိုးတိုးတက်အောင်လုပ်ရမလဲဘယ်လိုစပြုရမလဲဆိုတာဟုတ်ပြီနော်အဲ့နိမိတ်ကဘယ်လိုလဲဆိုတော့ leading to jhana magga and pla ဇံမက်ဖို့ပေါ့နော်ဇံမက်ဖို့ကိုဥတည်စေတဲ့နိမိတ်ကိုဘယ်လိုပြုစုပြောထောင်ရမလဲစတင်ရမလဲထိန်းချုပ်ရမလဲဆိုတာ ਨੇ ပတ်သက်ပြီးတော့မှဟုတ်ပြီနော် are indicated ဖော်ပြထားတယ်ရည်ညွှန်းဖော်ပြထားတယ် very clearly ရှင်းလင်းလင်းနဲ့ဖော်ပြထားတယ်ဒီစာအုပ်ထဲမှာ in conformity with Theravada Buddhist Pali texts in conformity with ဆိုတော့ဒီလိုအညီပေါ့နော်ကိုက်ညီစွာ Theravada Pali text commentaries sub commentaries and sub commentaries အဲ့တော့ဒီပါဠိ Theravada Pali အထကရာတိကာကျမ်းစာတွေနဲ့အညီချင်းလင်းလင်းဖော်ပြထားပါတယ်ဒီစာအုပ်ထဲမှာဟုတ်ပြီနော်အဲ့တော့ဒီထိတီသူကပြီးတော့ဒီစာအုပ်ထဲမှာရှိတဲ့အကြောင်းအရာတွေကိုသူကအနှစ်ချုပ်ပေါ့နော် description ပေးလိုက်တာပဲဒီစာအုပ်ထဲမှာဒီစာအုပ်ကဒီစာရေးဆရာကဒီစာအုပ်ထဲမှာဒီအကြောင်းအရာတွေကိုဖော်ပြထားပါတယ်ဒီသမထကမ္မဋ္ဌာန်းဝိပဿနာကမ္မဋ္ဌာန်းနိမိတ်နဲ့ပတ်သက်ပြီးတော့ဒီအကြောင်းအရာတွေကိုဖော်ပြထားတယ်ဆိုပြီးတော့သူ့ရဲ့အာသာချက်လို့ပြောလို့ရတယ်ဟုတ်ပြီနော်ဒီမဲ့တွေ့ရမှာကဦးဇင်းတို့ပထမဆုံးအနေရောင်နဲ့တွေ့ခုပြီးတော့ဖတ်ခဲ့တဲ့အထိဒီစာရေးဆရာသူပေါ်ပြခဲ့တဲ့အကြောင်းအရာတွေကိုအချင်းချုပ်ပြီးတော့တင်ပြတာဖြစ်ပါတယ်နော်အဲ့တော့နောက်ဒီလိုအစိမ်းလေးကိုကြည့်လိုက်မယ် but ဒါပေမဲ့ this book ဒီစာအုပ်က did not give a message on nimitta အဲ့တော့နိမိတ်နဲ့ပတ်သက်ပြီးတော့မှ message ကိုမပေးခဲ့ဘူးဒီစာအုပ်ထဲမှာမဖော်ပြခဲ့ဘူးဟုတ်ပြီနော်နိမိတ်ကဘယ်လိုနိမိတ်လဲဆိုတော့ of other meditation subjects ဆိုအခြားသောကမ္မဋ္ဌာန်းတွေပေါ့နော်အခြားသောကမ္မဋ္ဌာန်းတွေနဲ့ပတ်သက်ပြီးတော့မှနိမိတ်နဲ့ပတ်သက်ပြီးတော့သူ message ကိုပေါ့နော်အဓိကအချက်ကိုမပေးခဲ့ဘူးဒီစာအုပ်ထဲမှာဟုတ်ပြီနော်ဘယ်လိုကမ္မဋ္ဌာန်းနည်းစနစ်လဲဆိုတော့ except the nimitta of breathing meditation subjects breathing meditation subjects ဆိုတော့ဒီလိုအာနာပါနကမ္မဋ္ဌာန်းအာနာပါနကမ္မဋ္ဌာန်းနဲ့ပတ်သက်ပြီးတော့မှနိမိတ်ပေါ့နော်အာနာပါနကမ္မဋ္ဌာန်းဟိုကျင့်သုံးခြင်းဖြင့်ရရှိတဲ့နိမိတ်မှ exact မှတပါအခြားသောကမ္မဋ္ဌာန်းတွေအားထုတ်ပြီးတော့မှရရှိလာတဲ့ဒီလိုနိမိတ်နဲ့ပတ်သက်ပြီးတော့မှသူကမဖော်ပြထားဘူးပြောချင်တာကအာနာပါနကမ္မဋ္ဌာန်းအားထုတ်ခြင်းဖြင့်ရရှိလာတဲ့နိမိတ်နဲ့ပတ်သက်ပြီးတော့ပဲဒီစာအုပ်ထဲမှာဖော်ပြထားတဲ့အခြားသောနိမိတ်တွေကိုဖော်ပြမထားဘူးအဲ့တော့ဒါဒီပလင်စာရေးဆရာရဲ့အားနည်းချက်ပေါ့နော်ဒါကိုဒီလို weakness လို့ပြောတယ်ဟုတ်ပြီနော်နောက်တစ်ခုက therefore
That job, this research, the Tudidana Janga were introduced. May set in Yabime, all kinds of nimiters. Nime alone and Patabido, Nime alone, Pobia Bime, the Jans Alma, Nimika Blue Nimelesro, of all meditation subjects. Kamaten alone and Patabido, Mayashi Lam and Nime alone, the Jans Alma Pobiame. Dimeswin, so get your emla, you Anejebono. Anejesro, the Sosoa Saisiam Biogere Anejetigo, the Jens Auma, Popia Bame to our Canada. Hobno to a promise lawyer, no creepy later. Tao Duro, Pubi man of cap, or you tell ya chepono. From also strength, weakness, Pubi man of cap, no? I didn't like, or the tongue genetore. The may not who are, you not who Piaraga. Allo Pio Melu, the Sauga, Saudoga, no, who Piore, Saudoga, who Jansa, Lu, Anajeri, Chilin, Chinido Leve, who ye Jansa Odre, da a Joshi swing, Joshi Vare, da Taku Pubare, Sura, let you Pobiara Chili. Or imagine you Sura Priame was Sabai lady, a Tadi, Quay Jansane, Sadamuchi Vare, Subido, Timbiano, no? Anyway, Todo Nyalebe, Robe Pipi. Almost all data review actually Alon Nivaga given by this book. This out him a Peter Popiare, actually Alon Nivaga, where we very convenient. Daiu, to them the data, Joshi Bas, Joshi late me, for my research, present research work. Let's see, to the Najan, Daiu will chomwe save a lame. Timothy, this out ne, who ye met John Yaga, Blauti, Samuchi, Chide, Blauti. To the Amuchi the less road, you think that up today. Oh no, I already made Udino Chito up here. The Pramazon Chanda show Yetare to the na literature review the Sabiton that shed the Ponganebet over it. Oh no, Piano, Piano, or Mammy on your piano, Miss Win, Pramazon, size and a better detail information for Piare. Piloshin, you strength to ye other jetty, Piloshin, to ye other jetty, Piloshin, to Lihagre, Janigo, Goga, Piano, Key, Swam, Piva, Miss Widow, Pobiada. No, Alabido, not Dimetria, not so checker, the Zauga, the Janga, Loud Pin, Energy, Chini, Lingaza, the South, Queer Jansa, Tabu Puvare, Widow, Pobiada. Or Daro Bureau. Changa show Yedare, literature review Nive Pipare, or Uzunole, Kipongane, Chame swing, Yidaluyare, to be Uzuno supervisory, Uzuno Teguria, Lakane swing, Leve, Tipongane, Yida Naimare. That's when Dalet, the Sierra Saudi and not at the open. This Auga level, so time away. Opera Mauso, oh. Size and a better video detail information go, a cheladiu, Popia Pede. The Aledivo 2 year or bono, Daro Chicago Stein anybody. Hobno, Rodime Sizia Pede, your South America Sadia Pipono. How may level bureau, how much we South Gale, the Sabega level bureau, the chance and a better video ma, Tunalo Bevono, Ata Jetty, Anna Jetty, Biro, who PCB me, John Yar in a better video Popia. Allora, io da Pabia, no? So I could Pabia Bidora Pite, Dario Pamabia Mopia, or the man saying that, Nene Twiniara di Ada Jelu Yare. Now, saying that Twiniara di Ane Jelu Yare, not a review, just we only net Viaraga, Disauma. That down this out, Matario, PCB Bames, we do 2 years, Fubiman cap, no? Allow you to Timbara today, or Deponan also up your time, to read the na. Let me review Yida and Yama, to show Chanda, show Yita Timbare, Nissan Pepsi, or so are you of yoga through, with no same years in a way. Deponan Yida.